မင်္ဂလာပါခင်ဗျာဆရာစောကြီးဘာသာပြန်ထားတဲ့လမ်းသစ်နှင့်အခြားဝတ္ထုတို့များနိုဘယ်ဆုရစာရေးဆရာများနှင့်သူတို့၏ကဘာကျော်ဝတ္ထုတို့များဆိုတဲ့စာအုပ်ထဲကဝတ္ထုတို့တစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်အမေရိကန်အမျိုးသမီးစာရေးဆရာဖာလ်ဘတ်ရဲ့ The New Road ဆိုတဲ့ဝတ္ထုတို့လေးကိုဆရာစောကြီးကလမ်းသစ်ဆိုတဲ့အမည်နဲ့ဘာသာပြန်ထားတာဖြစ်ပါတယ်စာရေးဆရာဖာလ်ဘတ်ကသူနေထိုင်ခဲ့ဘူးရာဖြစ်တဲ့တရုတ်ပြည်နိုင်ငံမြို့ဟောင်းကခေပြောင်းခေလဲမှာဖြစ်တတ်တဲ့ဖြစ်ရက်တစ်ခုအကြောင်းကိုရေးဖွဲ့ထားတယ်လို့ဆိုကြပါတယ်။နားဆင်ကြည့်ကြပါခင်ဗျာ။လမ်းသစ်မြောက်မြူရူတကားသို့သွားသောလမ်းမတော်နှင့်တွမ်ဆွေမျိုးစုများနေထိုင်ကြရာဖြစ်သောလမ်းချင်းတို့ဆောင်ရာတောင်ခွေတွင်အဖိုးလူချံဤရေနွေးဆိုင်ရှိသည်။ထိုဆိုင်ကိုထိုလမ်းရှိလူတိုင်းလိုလိုတည်သည်လမ်းမတော်တလျှောက်တွင်ပိုးရေဆိုင်များရှိသည်ဖြစ်ရာဆိုင်အမိများကိုကြော်ညာပေး၍ရေးထားသောလိမ္မော်ရောင်ပိုးတကွန်များသည်လေထဲ၌တလူလူလွင့်နေကြသဖြင့်ကြက်တည်ရှိလာသည်လမ်းချင်းဘက်တွင်လူကုန်တံများသည်ဝင်းအသီးသီးနှင့်နေထိုင်ကြသည်ဖြစ်ရာလမ်းချင်းသည်လည်းကြက်တည်ရှိလာသည်ထို့ကြောင့်တောင်ကွေးနေရာကောင်း၌ရှိသောအဖိုးလူချမ်း၏ရေနွေးဆိုင်တွင်အငွေတထောင်ထောင်ထနေသောရေနွေးကိုလာ၍ဝယ်ကြသည်မှာအလွန်စီကားသည်လမ်းမတော်တလျှောက်၌အလုံးလုံးကြသောစည်ရေးစချီအပေါင်းတို့သည်အဖိုးလူချမ်း၏ရေနွေးကိုအဝယ်လွတ်ကြသည်မှာတစ်နေ့လျင်ဆယ်ချိန်မကဖြစ်သည်လက်ဖက်ရည်အဖန်တောက်ကြသောကြောင့်ဖြစ်သည်စည်ရေးစချီများသာမကလမ်းချင်း၌နေကြသောကတော်မယားများသည်လည်းနေလေနေခင်းဖဲကစားရင်လက်ဖက်ရည်အဖန်တောက်ချင်သည့်အခါတိုင်းအဖိုးလူချံ၏ရေနွေးကိုအဝယ်လွတ်ကြသည်ထို့ကြောင့်အဖိုးလူချံဖို့ရေနွေးရောင်းရသည်မှာလက်မလဲနိုင်အောင်ဖြစ်၍စီးပွားလန်းအတော်ဖြောင့်သည်အဖိုးလူချံလက်ထက်ကြမှသာမဟုတ်အဖိုးလူချံ၏ဖိုး၏လက်ထက်မှစ၍စီးပွားလန်းဖြောင့်ခဲ့ကြသည်လူချံသည်ရေနွေးဆိုင်ကိုသူ့ဖခင်စီမှအမွေရလိုက်သည်ရေနွေးဆိုင်ကိုသာမကအိတ်ငယ်၌ထည့်ထားသောကြေးပြားအတန်အသင့်ကိုပါအမွေရလိုက်သည်လူချံမိမယူသောအခါအိတ်ငယ်သည်တက်တက်ဆင်ပြောင်းသွားသည်တို့ရတွင်မကြခင်ပြန်ပြေလာသည်ထို့နောက်သားယောက်ျားရလာ၍သားကြီးပြင်းလာသောအခါသားကိုကြောင်းသူပို့သည်ဖြင့်ငွေအိမ်ငယ်သည်တက်တက်စင်ပြောင်းသွားပြန်သည်တို့ရတွင်ပြည်လာပြန်သည်တဖန်သားကိုမိမပေးစားသောအခါအိမ်ငယ်သည်တက်တက်စင်ပြောင်းသွားပြန်သည်တို့ရတွင်ပြည်လာပြန်သည်ယခုအခါတွင်လူချမ်းမှာမြေးယောက်ျားရလာပြီမြင်းငယ်သည်လေးဘက်တွားရာမှမတ်တက်ထနိုင်လာ၍ဆိုင်ထဲ၌တောက်တက်တောက်တက်နှင့်ပြေးစားပြူလာသောအခါအဖိုးလူချမ်းသည်ရင်တမမဖင်တကြွားကြွားနှင့်နေရသည်အဘဲကြောင့်ဆိုသောဆိုင်ထဲတွင်မြေမီးပေါ်၌အသေးတက်၍တဲထားသောရေနွေးအိုးကြီးနှလုံးရှိနေကြသောကြောင့်ဖြစ်သည်မင်းတော်တော်ဆော့တယ်ကောင်ကွာဟေ့ကောင်ငါငငယ်တုန်းကလေဒီရေနွေးအိုးကြီးတွေနားမှာတတော်မှငါတောက်တက်တောက်တက်နဲ့မပြေဘူးကွာငါဖိုးရဲ့စကားကိုငါအမြဲနားထောင်နေကွမင်းမာတော့ဒီလိုမဟုတ်ပါဘူးအလကားနေရင်ပြေးနေတာကိုကွချက်ကလေးပဲကလေးကြနေတာပဲဟုလူချံသည်သူ့မြေးကိုနေတိုင်းကျင်းရလေသည်ကျင်းတော်လဲကျင်းကျင်းသာဖြစ်သည်မြေးဤအရွယ်သည်အဖိုးဤစကားကိုနားမလဲသေးသောအရွယ်ဖြစ်သည်တို့ရတွင်မြေးသည်အဖိုးကသူ့ကိုချစ်မှန်းသည်သည်အဖိုး၏အသေးစွဲဖြစ်နေသည်ကိုသိသည်ထို့ကြောင့်ပြေးမြဲပြေးသည်အဖိုးမှလည်းရင်တမမဖင်တကြွကြွဖြစ်မြဲသာဖြစ်ရသည်ရင်ွေးအိုးနာသို့သူ့မြေးရောက်သွားသည့်အခါတိုင်းအဖိုးသည်မြေးကိုဂျိုင်းကြားမှကန်၍အတွင်ကန်းသို့ပို့ရသည်ထို့အခါမြင်းငယ်သည်ခြေကလန်လက်ကလန်နှင့်ပါသွားသည်ဟေ့ကောမင်းသားဟာတော်တော်ဆိုးတယ်ကောင်းပဲကွာမင်းသားကိုမင်းဆုံးမအောင်ကွာဟုအဖိုးချံသည်သူ့သားကိုပြောရသည်မှာခဏခဏဖြစ်သည်လူချံဤသားသည်အစိုးရအလဲတန်းကျောင်း၌ကျောင်းနေဘူးသည်
လေးနှစ်စာသင်ပြီးသောအခါအကြောင်းငါထွက်သည်ကျောင်းထွက်သည့်နေ့မှစ၍မိသည့်အလုပ်ကိုမှလက်ကျောတင်းအောင်မလုပ်အိပ်ပြီးစာစာပြီးအိပ်အလုပ်ကိုသာလုပ်သည်တို့ရတွင်အိမ်၌စည်းစိမ်နှင့်နေရသည့်အတိုင်းအောင်ပျော်ပိုင်းလှသည်မဟုတ်တစူးစူးတဆောင်ဆောင်နှင့်နေသည်မင်းသားကိုမင်းဆုံးမအောင်กว่าဟုသူ့အဖေကသူ့ကိုပြောလိုက်စဉ်ကသူသည်မကြားသလိုလူကြားသလိုလူပြု၍ခုခင်မှာဆုံးမတာတို့နာယူတာတို့ဘာတို့ညာတို့ဆိုတာမရှိဘူးဗျသိရလားဟုကပ်ဖဲပြန်ပြောသည်ထိုအခါလူချန်သည်သူ့သားကိုအစိမ့်လိုက်ဝါးစာမိကဲ့သို့ကြည်သည်တို့ရတွင်ကြည်ယုံမျှသာကြည်သည်သူ့သားအလကားလျားလျားနေသည်ဟုသူမယူဆသူ့သားချေးမွေးမိမလောင်လက်မွေးမိမလောင်နေသည်ကိုသူကြည်ပြုသည်သူသားအလုံးမလုံးဖဲနေသည်ကိုအမေလို့သူကမကြိုက်၍မြည်တွန်းတောက်တီးသည့်အခါ၌လူချင်းသည်တခွန်းတပါရဝင်မပြောမတိကျိုးကျွံပြု၍နေလိုက်သည်ကများသည်မရလို့သူကကျွတ်တို့ဆိုင်ကတိတ်ကြီးတာမှမဟုတ်ဖဲဆိုင်ရလို့ကိုလူတယောက်ထဲကလှုပ်ရင်ပြီးတာပဲဒီတော့ตาလဲအလုံးလုံးနိုင်အောင်ရှင်လဲအနာရအောင်ဆိုင်ရလို့ကိုตาနဲ့လွှဲထားလိုက်ပါလားကျွတ်တို့သားဟာအသက်20ရှိလာပြီသူ့ကိုမခိုင်းမင်းနေရင်သူ့အတွေ့ရောသူ့မယားအတွေ့ရောသူ့သားအတွေ့ရောသူ့မှာတာဝန်ရှိတယ်ဆိုတာကိုသူဘယ်တော့သိမှာလဲအခုတော့အလုပ်ကိုရှင်ကကြီးကျုံးလုံနေတာကိုသားကိုဘယ်တော့မှမခိုင်းဘူးသားကိုမခိုင်းခြင်းဘူးဆိုရင်ပိတ်ဆံအကုန်ခံပြီးသူ့ကိုဘာဖြစ်လို့ကြောင်းထားသေးတယ်လဲဟုမယားလို့သူကတခါတရံပြောတတ်သည်မယားဤစကားတဲ့တွင်အလုတ်ကိုသားနှင့်လွှဲထားခဲ့ပြီးသူအားငြိမ်းချမ်းစွာနေစေလိုသောအရင်နမိတ်တန်ကိုကြားလိုက်သောအခါလူချင်းသည်အခမ်းရခက်သည်စင်စစ်မှလူချင်းသည်အလုတ်မလုတ်ပဲမနေတဲ့ဆိုင်ရလုတ်ကိုသူကြီးကျုံးလုံလိုသောကြောင့်သူသားကိုကြောင်းသူပို့ခဲ့ခြင်းဖြစ်သည်အေးမင်းကပြောတော့လွှဲလိုက်တာဟိုမှာကြည့်ပါလားဟိုဘက်ကရင်ွေးဦးကြီးဟာဘတော်မှာပြောင်ပြောင်ရောင်ရောင်မရှိလာဘူး။ပြောင်အောင်တိုက်ပါလို့ခိုင်းတာဟာဘယ်နှခါရှိပလဲ။ဘတော်မှာမပြောင်ဘူး။မိဖို့တွေကပြာကိုယူရင်နေနဲ့ဆွတ်နောက်ပြီးချေးဦးမှာလိမ့်ပေးလိုက်။ဘာခက်တယ်လဲ။မင်းသားဟာတလောက်ကလေးကိုတောင်ဖြစ်မြအောင်မလုပ်တတ်ဘူး။ဟင်းဒါပေမဲ့သူအလုတ်သားပဲ။ရှင်ကသာအယိုးများသလေးချီးခါသလေးနဲ့သူကိုခဏခဏကြိမ်မောင်းလောက်တာကိုဟုလူချင်းဤမယားကပြန်၍ဟောက်လိုက်သည်လူချင်းသည်လူဖလန်လူချီကလေးဖြစ်၍လူချင်းဤမယားသည်လေးလုံးချောက်ဖက်ဖြစ်သည်ကွာဒီကောင်ဟာငါပြောသလိုဘတော်မှမလုပ်ဘူးကွာဘယ်လုပ်ပါမလဲရှင်ကကြီးများတာကိုဟေးဟေးငါတော့ငါဆိုရင်ငါအဖေခိုင်းသမျှကိုဖြစ်အောင်ငါလုပ်တတ်တာကြီးပဲသိရလားတော်ပါတော့တော်ကျုံမောလာတယ်ကျုံအိတ်တော်မယ်ပြောလိုက်ရင်ဒါမျိုးကြီးပဲမင်းလဲဆိုင်လုတ်ကိုဂယုဆိုင်တဲ့ကောင်မှမဟုတ်ဘူးမင်းသားနဲ့မင်းဟာတကြိတ်တည်းတညံနေပဲလူချင်းကြီးမရသည်တခုံးမြပြန်မပြောခေါင်းချလိုက်သည့်နှင်းတစ်ပြိုင်နဲ့အိတ်ပြောသွားသည်အတန်ကြာသောအခါတခေါခေါနှင့်ဟောင်းနေသည်နောက်တနေ့နဲ့နဲ့တွင်လူချင်းသည်အစောကြီးထ၍ကြီးရင်တွေဦးကြီးနှလုံးကိုပြောင်းနေအောင်တိုက်သည်ပြောင်းလိုက်သည်မှာဘဲကောင်းချောက်ကဲ့သို့သောသူ့မျက်နှာ၏အရေးကိုပင်သူမြင်ရသည်သူပြောင်းတိုက်ထားသောကြီးဦးများတွင်ရေမထည့်သေးပဲသူထားလိုက်ခြင်းသေး၏သို့မှသာသူပြောင်းတိုက်ထားသည်ကိုသူသားအိယာမအထတွင်မြင်၍အတူယူနိုင်မည်ဟုသူတွေးလိုက်သည်သို့ရာတွင်ရေမထည့်ပဲသူမနေနိုင်သူသားအိယာမမထခင်ရေနွေးအဝဲလာသူတို့ဝိုင်းအောင်ပြုံကြလာကြပေလိမ့်မည်ထို့ကြောင့်မြေဦးများ၌တညာတိတ်ထားသောရေတို့ကိုကြေးဦးများတဲ့သူလောင်းထည်သည်ထို့နောက်မိမွေသည်အတန်ကြာသောရေပွက်တန်ကိုတစ်တားဆလောင်းအောက်စီမှတည့်တည့်ကြားလာရသည်ထို့နောက်ရေနွေးအဝဲလာသူတို့သည်တတုပ်ပြီးတတုပ်ကြလာကြသည်ဖြစ်ရာရှိသည့်လောင်းထရသည်မှာ၃ချိန်ရှိလာပြီထိုအခါကျမှသူသားရွှေကိုတော်မြတ်သည်အိယာမလူလွန်တော်မူ၍အင်းကြီးဟာပြဲနှင့်ခေါင်းစုပ်ဖွားနှင့်ဆိုင်ခန်းထဲသို့ဝင်လာသည်
ထိုအခါလူချင်းသည်အခါတိုင်းကဲ့သို့အစိမ့်လိုက်ဝါးစားလိုက်မည်ဟုသောအကြည့်မျိုးဖြင့်သူသားကိုကြည်သည်ထို့နောက်ကွာငါငငယ်တုန်းကဆိုရင်မနဲ့အစိုးကြီးထပြီးကျေးဦးတွေကိုပြောင်းနေအောင်တိုက်ရသကွနောက်မီးမွေပြီးရင်နှွေးကြိုရသကွဒီတော့ငါဖေဟာအိမ်ရာမှာဇိမ်နဲ့အိမ်ရာတာပေါ့ကွာလူချင်းဤသားကဒီခေတ်ကတော်လန်ရစ်ခေတ်ပြဟုခက်ပေါ့ပေါ့ပြန်ပြောလိုက်သည်ထို့အခါလူချင်းသည်တစ်ချက်လောက်တက်ပြင်းချလိုက်၍ထွေကနေတရွေထွေလိုက်သည်ထို့နောက်ဖယီကိုသားကမယူသေးတဲ့ခေတ်လူငယ်တွေလက်ကျောတင်းအောင်အလုံးမလုံချင်တဲ့ခေတ်ဒါလားတော်လိုင်းရဲ့ခေတ်မင်းဝမ်းအတွက်မင်းအလုံးမလုံပဲနေရင်မင်းသားကတော့အလုံးလုံးမှတယ်လားကွဟင်လူချင်းဤသားသည်ပြုံးယုံသာပြုံး၏ထို့နောက်အင်းကြီးဟာပြဲကိုကျဲသည်တက်ခါအနည်းဆုံးရေနွေးအိုးစီသို့သွား၍မျက်နာတည့်ရန်ရေနွေးကိုလိုသလောက်ခတ်ယူလိုက်သည်လူချင်သည်တားလုံနေပုံကိုကြည့်၏ထို့နောက်လူကလေးရဲ့ဒီဆိုင်ကိုငါတတတလုံနေတာဟာဘသူအတွက်မှတ်တယ်လဲမင်းအတွက်ကမင်းမရှိတဲ့အခါမှမင်းသားအတွက်ကသိရလားဒီဆိုင်ရဲ့အသက်ဟာအခုအနှစ်60တည်းရောက်လာပြီမေ့ကြည့်ပါကွာလူတိုင်းသိတယ်ငါဖေလည်းဒီဆိုင်နဲ့လူဖြစ်လာတာပဲငါလည်းဒီဆိုင်နဲ့လူဖြစ်လာတာပဲမင်းလည်းဒီဆိုင်နဲ့လူဖြစ်လာတာပဲမင်းသားလည်းဂိုင်းမင်းဘာပြောချင်တယ်လဲထို့သူလူချန်ကမေးလိုက်သောအခါလူချန်ဤသားသည်အငွေတထောင်ထောင်ထွက်နေသောရေနွေးစိမ်အဝတ်ကိုညှစ်၍မျက်နာကိုပွတ်သက်ရင်းဒါတော့ဗျာလမ်းသစ်အတိုင်းဖြစ်လာမှာပေါ့လမ်းဟောင်းစွန်ပြီးလမ်းသစ်ကိုလိုက်ကြရမယ်လို့မြို့ထဲမှာပြောနေကြတာပဲဟုပြန်ပြောလေသည်လမ်းသစ်ဟူသောစကားကိုကြားရသည်မှာဤအချိန်သည်လူချမ်းအတွက်ပရမအချိန်ဖြစ်သည်လူချမ်းသည်ထိုစကား၏လူရင်းသဘောကိုစိုးစင်းမြမသိချေသူမျိုးသူအရေးတော်ပုံကြီးဆရောက်လာသည့်နေ့မှစ၍သူသားသည်စကားသစ်စကားဆန်းများကိုခဏခဏပြောလေရှိသည်သူရတွင်လူချမ်းနားမလဲချေအရေးတော်ပုံကြီးဆိုသည့်စကားကိုပင်လူချန်နားမလဲချေလူလားနက်လားနဂါလားသူမခွဲရချေအရေးတော်ပုံကြီးရောက်လာကြတဲ့ကမြို့ချောက်ချားလာသည့်ဖြစ်ရာရေနွေးရောင်းသောသူ့အလုပ်သည်ပါသည့်အခါအလွန်ပါသည်လူကြလိမ့်မည်ရက်ကြလိမ့်မည်ကိုစိုးရင်ကြသဖြင့်ဆိုင်ရှိသမျှတကားပိတ်ထားကြသည်လည်းရှိသည်သူ့ရေနွေးကိုအမဲဝယ်ယူသုံးဆွဲကြသောသူ့ပရိသတ်အချို့သည်ရှန်ဟဲမျိုးစီတို့ထွက်ပြေးတင်းရှောင်ကြသည်လည်းရှိသည်ထိုအခါမျိုးတွင်သူ့ရေနွေးကိုလူစင်းရဲများကသာခွက်ငယ်တီးတီးတတာနှင့်လာဝယ်၍အစစ်အစွတ်တောင်းလွန်းလှသဖြင့်ပတ်စံတပြားအတွက်ခဏခဏစကားများကြရသည်သူ့ရေနွေးဆိုင်၌ထိုသူကြုံနေရသည်ကိုအရေးတော်ပုံကြီးဟုတချို့ကပြောကြသည်ထိုအခါလူချင်းသည်အရေးတော်ပုံကြီးဆိုသူကိုပြောင်ဖွင့်၍မကြိမ်ဆဲတော်လဲဝမ်းထဲကကြိတ်၍ကြိမ်ဆဲနေသည်အတန်ကြာသောအခါအခြေအနေတစ်မျိုးပြောင်းလာသည်ပြောင်းလာပုံမှာမြို့ထဲသူစစ်သည်အများအများရောက်လာကြသည်ထို့နောက်စစ်သည်များသည်သူ့ရေနွေးကိုအလူအယက်ဝဲကြသည်ထို့အခါကျမှသူ့ငွေအိမ်ငယ်သည်ဖောင်းလာပြန်သည်ထို့သူကြုံရခြင်းသည်အကောင်လားအဆိုးလားအကျိုးလားအပြစ်လားခွဲခြား၍မရသူစိတ်ထဲတွင်အကြီးအကျယ်ထွေးနေသည်သူရတွင်အရေးတော်ပုံကြီးဆိုသူကသူမကြိမ်ဆဲတော့ချေထို့နောက်မြို့ရဲတွင်ဆိုင်ကြီးကနားကြီးများကိုပြန်ဖွင့်လာကြသည်ထွက်ပြေးတိန်ရှောင်နေကြသူများပြန်လာကြသည်ထို့နောက်စစ်သည်များသည်သူမြို့မှတနေရာသို့ခွာသွားကြသည်ထို့အခါသူမြို့သည်ရခိုင်ကဲ့သို့ပြန်၍စီကားလာပြန်သည်ထူးခြားချက်တစ်ခုသာကြံခဲ့သည်ထိုချက်သည်အခြားမဟုတ်အထွေထွေကုံစည်းနှုံးတက်လာခြင်းဖြစ်သည်အထွေထွေကုံစည်းနှုံးတက်လာသောအခါလူချန်သည်သူ့ရေနွေးကိုလည်းဈေးတင်၍ရောင်းသည်ထို့ကြောင့်သူအတော်သဘောကျသည်တစ်ခုသောနနက်တွင်လူချန်သည်သူ့သားကိုခေါ်၍လူကလေးရဲ့အဖေမသိလို့မေးပါရစေကွာအရေးတော်ပုံကြီးဆိုတာဘာလဲကွာလူကလေးကစာတင်ဘူးတော့တိမာပါတမျိုးလုံးဖိမ့်ဖိမ့်တုံသွားတာပဲကွာ
ရတန်းကရက်သွားလို့တော်ပါသေးရဲ့ဟုဆို၏။တို့အခါလူချင်းဤသားသည်သူ့မျက်ခုံးကိုချီလိုက်၍ရက်သွားတာမဟုတ်ဘူးအဖေရ။အခုမှစကားစားရှိသေးတာဗျ။စောင့်ကြည့်ပေါ့ဗျာ။ဟောမကြခင်ကျွန်တော်တို့ရဲ့မြို့အိုမြို့ဟောင်းဟာမြို့ပြူမြို့တည်ဖြစ်လာလိမ့်မယ်။တနိုင်ငံလုံးရဲ့နေပြည်တော်ကြီးဖြစ်လာလိမ့်မယ်။အဟောင်းဆိုသည်မအကုန်ပြတ်အပြည့်နေရာမှာအသစ်တွေဖြစ်။အိုးဘာမဆိုအကုန်ပြောင်းပြေးရမယ်ဗျာဟုပြန်ပြော၏။ထို့အခါလူချင်းသည်ခေါင်းတစ်ခါခါဖြင့်ဘာကွာအကုန်ပြောင်းပြေးရမယ်လားမဖြစ်နိုင်ပါဘူးကွာရှင်ဘရင်တွေအမတ်တွေပြောင်းကုန်ကြတယ်ဆိုရင်ဖြစ်နိုင်ပါရဲ့ဒါပေမဲ့ဘယ်သူတွေဘလို့ပြောင်းပြောင်းလက်ဖက်ရည်အဖန်ကိုတော့လူတိုင်းတောက်ကြရမှာပဲမျက်နာကိုလည်းလူတိုင်းတက်ကြမှာပဲဒီတော့ငါရင်တွေကိုမင်းတို့ပြောင်းလို့ရမှာမဟုတ်ပါဘူးကွာဟုပြန်ပြောသည်မှန်ပေ၏လန်သစ်ဆိုသည်ကအဘယ်နည်းလန်သစ်အကြောင်းကိုသူသားပြောပြသောနေ့ကရင်တွေဝင်နေကြဖြစ်သောအင်းစီမာကလေးတဦးသည်ရေနွေးလာဝယ်ရင်လမ်းသစ်ဖောက်မလို့တဲ့တော့ကျမတို့တခင်ကြီးကအိမ်မှာပြောပြတယ်ဒီလမ်းသစ်ဟာပေ60လောက်ကျဲလိမ့်မယ်တဲ့ဒီလမ်းသစ်ကိုသာဖောက်လိုက်ရင်အဖို့ရဲ့ရေနွေးအိုးတွေအပြုတ်ဖဲဟုအလိုက်ကန်းစိုးမသိလှုပ်ခနဲပြောလိုက်သည်လူချင်းဤလက်မောင်းနှစ်ဖက်သည်ရေနွေးငွေဤအပုတ်ခတ်ကိုအမြဲခံနေရသဖြင့်နီးရဲနေတော့လဲအပူရန်ကိုခံနိုင်ရှိသည်တို့ရတွင်အိမ်စီမာကလေးကလမ်းသစ်ဖောက်မိအကြောင်းပြောသည်ကိုကြားရသောအခါဝါရည်မှုတ်ကိုရေနွေးဦးတဲ့သူလူသည်ထက်ပို၍နှက်လိုက်မိသည်ရေမှုတ်ကင်သောလက်ကိုလည်းမထိန်နိုင်သဖြင့်ရေနွေးသည်ဦးနှခမ်းမှရှမ်းကြသည်ရှမ်းကြသောရေနွေးသည်မိခဲပေါ်သို့ကျသွားသဖြင့်ရှဲကနေမြည်သွားသည်လူချင်သည်မိုင်ရိုင်းလာသောအင်းစီမာကလေးနှင့်စကားဖက်၍မပြောလို့မပြောလို့သောကြောင့်မိဖို့၌မိတော့ပြင်းလာအောင်မိခဲများကိုမှွေပေးသလိုလိုပြုနေသည်အင်းစီမာကလေးပြန်သွားသောအခါကျမှအင်းစီမာကလေးသည်အရေးပါအရာရောက်လာသောအရာရှိကြီးတဝီအိမ်မှကောင်းမလေးမှန်တရိယာ၍ကောင်းမကလေးပြောသောစကားသည်ဟုတ်ချင်ရင်လည်းဟုတ်နိုင်သည်ဟုသူတွေးလာသည်သူရင်နွေးဆိုင်ဤအုံနယံကိုလှမ်းကြည့်၍ထိတ်လန့်ခြင်းလည်းဖြစ်လာသည်အုံနယံသည်ကြက်ခိုးဆွဲနေသဖြင့်မဲနေပြီအဲ့ဒီနေရာတွင်အံ့နေပြီဖျားဖျားပေ60ကျဲသောလမ်းကိုဖောက်တော့မည်ဆိုပါလားဖောက်ပြစ်လျင်တဆိုင်လုံးပြုတ်ပြုတ်ပြုံးရကျဲတော့မည်တကားဟဲတက်နိုင်မှာဘူးလေငါဆိုင်ကိုဖြတ်ရင်ရောကျဲတောင်းမှာပေါ့သူတို့မပေးနိုင်အောင်ဈေးကင်ထားလိုက်ုံပေါ့ဟူသောအတွေ့သည်သူစိတ်ထဲသို့ဝင်လာသည်ထို့နောက်သူတွေ့ကြည့်သည်သူတောင်းသောဈေးကိုကြားလျင်မြည်သည့်အစိုးရမစိုးပက်လက်လန်းသွားရမည်ဟဲဟဲငွေ1000တောင်းလိုက်ရင်ဒင်းတို့ဘာတက်နိုင်မှာလဲဟုစင်ကြီးတက်၍ငွေ1000တောင်းရင်သူဆုံးဖြတ်လိုက်သည်ထို့သူဆုံးဖြတ်လိုက်မှသူစိတ်တက်တာရာရလာသည်ဆန်နဘီပတ်လည်ရှိသောဆိုင်ကန်းနှင့်ရေနွေးအိုးကြီးနှလုံးအတွက်မြည်သူသည်ငွေ1000ပေးပါလိမ့်မည်နီလောကမှာ1000ဆိုသောငွေသည်အဘယ်မှာရှိနိုင်အံ့နီသူ့အဖေခေကကြည်ကြည်တက်ချမ်းသာသောမင်းသားကြီးမင်းယွန်းသာလျင်သူ့နန်းတော်ဆောင်အတုံးအတွက်ငွေ1000သုံးဆွဲနိုင်ခဲ့သည်မဟုတ်ပါလောထို့သူတွေးလိုက်မှသာရေနွေးတဲ့အဖိုးလူချင်သည်ရည်နိုင်မောနိုင်ရှိလာသည်သူသားကိုလည်းမချိမမောင်းတော့ပဲရခင်ငါထက်ပို၍မျက်နှာသာပေးလာသည်လမ်းသစ်ကိုလည်းသူလုံးလုံးမေ့ပြလိုက်သည်သူ့မျိုးကိုရင်နွေးအိုးဤအန္တရာယ်မှလွတ်ကင်းအောင်သာသူအာယုံပြုလေတော်သည်မြို့ဤအခြေအနေသည်ရခင်ငါကဲ့သို့စီစီကားကားပြန်ဖြစ်လာသည်တခုသောနနခင်9နာရီတာတာတွင်လူချင်းသည်ခိတနာ၍လက်ဖက်ရည်အဖန်တောက်သည်မနက်ပိုင်း၌ရင်တွေး9ဦးစာလောက်ရောင်းပြီးလျှင်သူနားလေးရှိသည်ထို့နောက်သူအဖန်အိုး၌လက်ဖက်ရည်အဖန်နှက်သည်ထို့နောက်မှာမွန်တဲ့အချိန်၌လာဝေကြဦးမိပရိသတ်အတွက်အသင်ဖြစ်အောင်ရင်တွေးဦးများတဲ့သူရေသစ်ထက်ထည်သည်9နာရီမှမွန်တဲ့အထိအလုပ်ပါသဖြင့်သူအနားယူသည်
ထိုချိန်တွင်လူချန်သည်သူ့မြေးကိုသူ့ပေါင်ပေါ်သို့တင်၍လက်ဖက်ရည်အဖန်တိုက်သည်မြေးကလေးကလက်ဖက်ရည်ပကံလုံးကိုလက်နှစ်ဖက်ဖြင့်ဇုံကန်၍ပကံနှစ်ခန်းကိုကြည်ရင်းလက်ဖက်ရည်အဖန်တောက်နေသောအခါလူချန်သည်အကြီးနက်ကြီးကြည်နက်၍ပြုံးနေသည်ထိုခိုက်တွင်အပြင်မှခက်ဆက်ဆက်ခောက်လိုက်သောတကားခောက်တံကိုလူချန်ကြားသည်ထို့ကြောင့်မြေးကိုပေါင်ပေါ်မှအသာချ၏ထို့နောက်လက်ဖက်ရည်အိုးကိုကလေးလက်လန်းမမီနိုင်သောနေရာသို့ရွှေ့ထားပြီးလင်တကားစီသို့သွား၍တကားမင်းတို့ကိုဖြုတ်သည်တကားပွင့်သွားသောအခါတကားဝ၌စေဝတ်စစ်စားနှင့်လူငယ်တယောက်ရက်ဆောင်နေသည်ကိုတွေ့ရသည်တငယ်၏အမူအရာကိုကြည့်ရသည်မှာအရာရှိတဲကဖြစ်ဟန်တူသည်မျက်နှာရည်မျက်နှာခဲကိုကြည့်ရသည်မှာခက်ထန်ပုံရ၏တငယ်သည်လူချံကိုမကြည့်ဘဲသူ့မျက်နာကိုတခြားဘက်သို့လွှဲထားသည်သူ့လက်တွင်တနှက်ပါသည်သူ့ခါတွင်ကြည်စံခပတ်ကိုပတ်ထားသည်ထို့ကြောင့်လူချံသည်ရွတ်တွန့်အမှုအရာဖြင့်ဘာလို့ရှိပါသလဲမောင်ရဲဟုဆိုသည်ထို့အခါလူငယ်ကခမားဆိုင်ဟာလမ်းသစ်ထဲမှဝင်းညိနေတယ်လမ်းသစ်နဲ့မလွတ်ဘူးခမည်းနာမည်ဘယ်နဲ့ခေါ်သလဲဟုမေး၍သူ့အိတ်ထဲမှစာတရွက်ကိုဆွဲထုတ်လိုက်ထို့နောက်စာရွက်ကိုကြည့်လိုက်ပြီးလျှင်လူချမ်းနဲ့ဟုတ်ရလားဒီဘက်ကိုချဲ့ရမယ်ပေ30အတွင်းမှာခမည်းအိမ်ပါနေတယ်ဖြတ်ပေးရလိမ့်မယ်ဒီနေ့ကစပြီး15ရက်အတွင်းမှာခမည်းအိမ်ကိုဖြတ်ရင်ဖြတ်မဖြတ်ရင်ကျုပ်တို့လာပြီးဖြတ်ရလိမ့်မယ်ဟုဆို၍စာရွက်ကိုအိတ်ထဲသို့ပြန်ထည့်လိုက်သည်ထို့နောက်လှည့်ထွက်သွားသည်နောက်ပါစစ်တီ3ယောက်လဲတဘာတဲလိုက်သွားကြသည်လူချံမှာပါဇက်အဟောင်းသားနှင့်ကြံခဲ့သည်လူချံသည်တတွေးကိုမျိုးကြည့်၏တို့ရာတွင်မျိုးဖို့မလိုအာချောက်နေလိမ့်ပြီပဝင်းချင်းသည်တစားပြင်ကဲ့သို့တိတ်ဆိတ်နေသည်ထိုခိုက်တွင်လှည့်ထွက်သွားကြသောစစ်တီ3ယောက်အနက်တယောက်သည်နောက်သို့လဲပြန်ပြန်ကြည့်သည်သူမျက်နှာတွင်လူချံကိုကရုဏာတတ်သောအရေးအယံပေါ်နေသည်ထို့ကြောင့်လူချံသည်အားတက်လာသလိုလိုဖြစ်၍တတောင်းပေးမှရမဟေငွေတတောင်းပေးမှကွာဟုအတန်ခွဲကြီးနှင့်ဩပြောလိုက်သည်ထို့အခါလူငယ်အရာရှိသည်ခြေလှမ်းတန့်ပြီးလျှင်ပြန်လှည့်ကြည့်၍ဘာဗျဘာဗျဟုခက်ထန်ထန်လှမ်းမိလိုက်ရာလူချံသည်အတန်တုံတုံရီရီဖြင့်ဆိုင်ဟာငွေတထောင်တန်တယ်လို့ပြောတာပါဗျာဟုပြန်ပြောသည်ထို့အခါလူငယ်အရာရှိသည်မိမိ၏တနက်ကိုခက်တင်တင်ဆုပ်ကိုင်းလိုက်သဖြင့်လူချံသည်ထိတ်ထိတ်ပြပြဖြစ်၍ဆိုင်ထဲသို့ပြန်ဝင်သည်ထို့နောက်တကားပိတ်လိုက်သည်လူငယ်အရာရှိသည်ပြန်လျှောက်လာ၍တကားကိုတနက်တည်းဖြင့်ဆောင်ရီဖွင့်လိုက်လူချံသည်ကိုလူရုံးရာတွင်ကြောက်အားကြီးလာသဖြင့်မိမိကိုယ်ကိုမိမိမထိန်နိုင်တော့ပဲတကားအနီး၌ရှိသောမြီးကိုဝင်းတုံးမိသည်မြီးသည်ကြည်ကြည်ကြာကြာငိုပါလေတော့၏ခါတိုင်းတွင်မြီးငိုတန်ကြားလျင်လူချံသည်မခံမရက်နိုင်မြီးစီသို့အပြေးအလွာသွားလေရှိသည်ယခုမူမြီးငိုတန်ကိုသူမကြားအရာရှိကိုကြောက်အားလန့်အားနှင့်ကြည်ရင်တတောင်းပြီးမှတတောင်းပြီးမှဟုအမတ်မထင်တူတူဆိုနေမိသည်လူငယ်အရာရှိသည်ကရုံကရင်ဖြစ်နေသောလူချံကိုစိမ့်စိမ့်ဝါဝါကြည့်ကာဟားတိုက်၍ရည်လိုက်ထို့နောက်မြို့ဟောင်းပြစ်ပြီးမြို့သစ်ဆောက်ရမှာခမားငွေတထောင်ကိုလှူလိုက်ပေါ့ဗျအလူငွေပေါ့ဗျဟုတ်လားဟုခက်ပြက်ပြက်ပြော၍ထွက်သွားသည်မောင်မင်းကြီးသားများကအလူငွေအဖြစ်သတ်မှတ်လိုက်ကြလိမ့်ပြီတကားဤသည်ကျမ်းပြင်ပေါ်တွင်လူလိမ်၍ငိုနေသည်အခါတိုင်းတွင်ဆွဲထူမိသူပေါ်လာတတ်သဖြင့်မိသည်လဲကြလျင်လဲကြသောနေရာ၌မထဘဲငိုရသည်ယခုမူဆွဲထူမိသူမပေါ်တော့ပြီလူချင်းသည်လူငယ်အရာရှိထွက်သွားရာသို့ငေးကြည့်နေသည်အသက်ကိုပင်ရဲရဲမရှူဝင့်အောင်ဖြစ်နေသည်ဆိုင်အဖြတ်ခံမိလားအသက်အဆုံးခံမိလားမြူသည့်ဆိုသည်ကအဘယ်နည်းမြူသည့်သည်သူနှင့်မြည်သူသက်ဆိုင်သနီမြို့သည့်အရေးသည်သူအရေးလားလူချင်းသည်ထို့သို့မေး၍ထို့သို့တွေး၍
တွေးနေမိသည်ထို့နောက်မြေးကိုကောက်ချီပြီးလျက်မြေးကိုချီလျက်ထိုင်သည်ဤဆိုင်သည်မြေသူဤဆိုင်ဤကလေးဤဆိုင်မဟုတ်ပါလောကလေးဤဆိုင်ကိုမြေသူသည်ဖျက်ဆီးနိုင်မည်နီသူဒေါသထွက်လာသည်ဒေါသထွက်လာသည်ဖြင့်အကြောက်ပြေလာသည်အဖေကြောင့်ဆိုင်ကိုအလကားပေးရမည်နီဆိုင်ကိုသူအလကားမပေးနိုင်အလကားအဖျက်မခံနိုင်သူဆိုင်ကိုဖျက်မည်ပြုကြလျင်ဆိုင်ထဲမှထိုင်၍သူတောင့်ခံမည်အုတ်ကျွတ်တစ်ချက်ကျန်သည့်အထိသူတောင့်ခံမည်ထို့နောက်လူချင်းသည်မြေးကိုကျမ်းပေါ်၌ပြန်ချ၍အစွမ်းကိုအလုလုလေတော်သည်ရေနွေးအိုးထဲသို့ရေထည့်ရာရေချက်ချင်းပြေလာသည်မီးဖို့၌မီးထိုးရာမီးချက်ချင်းတောက်လာသည်တနာဤအတွင်းတွင်တနာဤအတွင်းတွင်ရေပွက်ပွက်ဆူလာသည်အငွေတထောင်းထောင်းထလာသည်တစ်သားစလောင်းသည်ဥဘော်တွင်တွတ်တွတ်ခါနေသည်ရှင်ွေးဝယ်ချင်းရောက်၍ဝယ်သူများကြလာကြ၏လူချင်းသည်စိတ်တူနေသည်ဖြစ်ရာဤတခါတွင်ဝယ်သူများနှင့်ဆက်ဆံရာ၌တူတောင်းလာသည်ပါနီနီနှင့်မျက်စိနက်ကြောင်ကြောင်နှင့်မြင်ပြင်းကက်เสียကောင်းလာသောအလိုက်ကန်းစိုးမတိတတ်သောရခင်အိမ်စီမာလေးလာဝယ်သောအခါလူချင်းသည်ကလေးမ၏ရင်ွေးကြရတဲ့သူအပြည့်ထည့်ပေးနေကြထည့်မပေးဘဲကက်သီးကက်သက်လုံနေသည်ကလေးမကရံတွေးရေရွတ်ပြောဆိုနေသည့်တိုင်အောင်သူကကက်တီးကက်တက်လုံနေသည်ထိုအခါကလေးမကလမ်းသစ်ကြီးဖောက်လိုက်လို့ရှင်းဆိုင်ကလေးပြုတ်သွားရင်သိတ်ကောင်းမှာပဲလူကြီးကလောဘကြီးတခွဲသားနဲ့ဟုတက်ခနဲပြော၍ထွက်သွားသည်ဘာဖြစ်လို့ငါဆိုင်ပြုတ်သွားမှာလဲဟုလူချံကလှမ်း၍အော်ပြော၏ထိုအခါကလေးမသည်မရည်ခြင်းပဲညှစ်၍ရီးပြလိုက်သည်ရည်တံကိုလူချံကြားသောအခါအဲ့ဒါနေ့လေလမ်းတစ်ကြီးအတွက်ဟဲ့ဟုဟစ်၍ထွေကနေတရွေထွေပြလိုက်သည်အတန်ကြာသောအခါဆိုင်သို့လူချံဤသားရောက်လာသည်လူချံဤသားသည်လက်ဖက်ဤအဖန်ဦးကိုပူမပူစန့်ကြည့်ရင်မမေးခြင်းမေးခြင်းနှင့်အဖေလမ်းတစ်ကြီးကြောင့်ဘာကြားသေးသလဲဟုမေးသည်အင်းစားချိန်ကြတော့ရောက်လာသေးတကောကွာဘာလဲတမနှလုံးဘဲမှာရွှေဆက်ကြဖြန့်နေတယ်လူချမ်းဤသားသည်လက်ဖက်ဤနှွေးနှွေးကိုလက်ဖက်ဤအဖန်အိုးဤနှုတ်သီးမှတကြိုက်စီကြိုက်၍တောင်းရင်းအဖေလမ်းသစ်ကတော့ဖောက်မှာပဲဗျကျွန်တော်တို့ဆိုင်နဲ့မလွတ်ဖြစ်နေတယ်နောက်ထပ်ပေ30တိုးချဲလိုက်ရင်ဆိုင်ကန်းတော့ပြုတ်သွားမှာပဲအနောက်ဘက်ကအိတ်ခန်းနှစ်ခန်းလောက်ပဲကျန်တော့မယ်ဟုပြောသည်ထိုအခါလူချင်းသည်မယုံတဝက်ယုံတဝက်နှင့်ငေးကြည်နေပြီးမှဒေါသထွက်လာ၍သားဤလက်ထဲကအဖန်အိုးကိုပုတ်ချလိုက်သည်အဖန်အိုးသည်မြေသို့ကျ၍သုံးစိတ်ကွဲလေသည်လူချင်းသည်စိတ်နာနေ၏မင်းတို့နေနိုင်ကြပါပြီကွာစားနိုင်ကြပါပြီတောက်နိုင်ကြပါပြီဟုရေရွတ်မြည်တမ်း၏ထို့နောက်လှမ်းကြည့်လိုက်သဖြင့်အံ့အားသင့်နေသောသားဤမျက်နှာကိုမြင်သောအခါရှက်ကြီးတငင်ငိုပါလေတော့သည်ထို့နောက်အိတ်ခန်းသို့ဝင်၍အိတ်လေ၏နောက်တနေ့မိုးတောက်သောအခါလူချင်းသည်တားကိုစိတ်ဆူးလျက်ရှိသေးသည်ထမင်းစားချိန်ကျ၍ထမင်းပွဲ၌ဝင်ထိုင်ကြသောအခါလူချင်းသည်မျက်မှောင်ကုပ်၍စားเสียရှိတော့စားကြပေါ့ကွာမင်းလည်းစားပေါ့မင်းသားလည်းစားပေါ့ဟုတ်လားပက်ဆံဘေကရတယ်လို့ထင်ကြတယ်လေဟင်ဟုဆိုပြန်၏တို့ရတွင်တအိမ်တော်လုံးအတွက်သူတယောက်တည်းကခါးစီ၍အလုလုကျွေနေရသည်ဖြစ်သောကြောင့်ထိုကျေးဇူးကိုထောက်ထားသောအပြင်သူဆိုင်ကိုဖျက်ပစ်ကြမည်မဟုတ်ဟုသူယူဆသည်ထို့ကြောင့်လူချင်းသည်အခါတိုင်းကဲ့သို့ဆိုင်ကိုဖွင့်ကားအလုလုမြေတိုင်းလုံနေလိုက်သည်လမ်းသစ်ဖောက်မည်ဟုတတိပေးခံရပြီးနောက်17ရက်မြကြာမြင်သောအခါစိတ်မဆိုးစဘူးစိတ်ဆိုးနေသောလူချင်း၏မယားသည်လူချံအားလမ်းသစ်ဖောက်မယ်ဆိုတာတကယ်ပဲတော့သိရလားအခုရှင်ထွက်ကြည့်စမ်းအဟုတ်ပါပဲတော့အဟုတ်ပါပဲဟုဒေါနှင့်မောနှင့်ပြောတော့လဲပြောပြီးနောက်ငိုပါလေ၏လူချံသည်သူ့မယားကိုကြည့်၍တကိုယ်လုံးဆက်ဆက်တုံးလာ၏ထို့နောက်တကားဖွင့်၍လမ်းစီသူမျောကြည့်လိုက်သည်အခါတိုင်းမြင်နေကြလမ်းသည်လမ်းချင်းဖြစ်၏ဈေးဆိုင်များရှိတွင်
တွဲလဲဆွဲထားကြသောတစ်သားဆိုင်ပုံများသည့်၎င်းပိုးတကွန်များသည့်၎င်းပြည့်ကျက်ရှုပ်ပွေနေကြသဖြင့်လမ်းပေါ်၌အလင်းရောင်ရတင်သလောက်မရဖြစ်၏။တဖန်လမ်းသည်ကောက်ကောက်ကွေကွေဖြစ်နေပြန်သဖြင့်လမ်းသွားလမ်းလာတို့သည်မိမိတို့၏ရှိပီ450လောက်အထိသာမြင်ကြရ၏။ယခုမူလင်းနေပြီ။ရှင်းနေပြီ။ပီ20လောက်အလွန်တွင်ဆိုင်းပုတ်တို့မရှိကြတော့ပြီ။ထို့ပြင်မြင်ရသည့်နေရာတိုင်း၌အိမ်များကိုဖြိုချဖျက်ချပြုနေကြသည်။အုပ်အိုအုံမင်းအုပ်ကျုပ်အိုအုပ်ကျုပ်မင်းတို့သည်လမ်းပေါ်၌ပုံနေပြီ။ထိုအပုံကိုတည်ရန်လာဝန်တင်များသည့်အစင်သင်ဆောင်နေကြသည်လူချင်းသည်သူ့အိမ်သို့လာဘူးသောအရာရှိငယ်ကိုမြင်သည်ထိုအရာရှိငယ်သည်ထိုမဤမသွာလာလျက်ကြီးကျက်နေပုံရသည်သူ့နောက်တွင်စပင်ဖိုသည်ဖက်သည်နှင့်မိမကြီးလေးယောက်သည်တကောက်ကောက်လိုက်နေကြသည်ရင်ဘတ်စီတီငိုလဲငိုကြ၍ရေရွချင်းကိုလည်းပြူကြသည်တေးပါပြီဟဲ့ကုန်ပါပြီဟဲ့ကောင်းကြပါပြီတော်ရှိစုမဲစုကုန်ပါပြီတော့တို့ဘယ်နဲ့လို့နေရမလဲဟဲ့ခုတော့အတန်ကိုလည်းလူချံကြားရသည်လူချံသည်ဆိုင်ထဲသို့ချက်ချင်းပြန်ဝင်၍တကားပိတ်လိုက်၏ထို့နောက်မင်းတို့ထိုးလိုက်၏ထို့နောက်ရင်ွေးအိုးနောင်နာကခုန်တန်းရပေါ်၌ထိုင်လိုက်သည်သူ့ဒူးသည်တုံလျက်သူ့ရင်သည်ခုန်လျက်လမ်းတစ်ကြီးကိုဖောက်ကြတော်မူလမ်းတစ်ကြီးလာတော်မူထိုခိုက်တွင်မြင်းငယ်သည်အတွင်းကမ်းမှပြေးထွက်လာပြီးနောက်သူ့ဒူးတွင်ဝင်၍မီးနေသည်လူချင်းသည်သူ့မီးကိုကြည့်၏သူရတွင်မမြင်တဲ့ကဲ့သို့ဖြစ်နေသည်လူချင်းငေးနေသည်ကိုမြင်သောအခါမြင်းငယ်သည်လူချင်းကိုတစီတစောင်းမှော့ကြည့်၍သူ့လက်ဖြင့်ရင်နှွေးအိုးကိုစမ်းကြည့်သည်အဘူလောင်ချင်းရင်လောင်ပေါ့ကွာဘာထူးသေးသလဲတော်တော်ကြာငတ်တောင်သေးရအောင်မှာဟူသောအတွေ့သည်လူချင်း၏စိတ်ကိုဝင်းဝေးလိုက်သည်ထိုခိုက်တွင်ပြင်းပြင်းထန်ထန်တကားပုတ်တံကြောင့်လူချင်းလန့်သွားသည်ထို့နောက်တကားစီသို့သွား၍မင်းတို့ကိုဖြုတ်၏အရာရှိငယ်သည်တကားဝ၌ရက်လျက်ရှိသည်သူ့နောက်တွင်စစ်သည်သုံးယောက်ပါလာသည်အရာရှိငယ်၏စိတ်ဝတ်စစားသည်တစ်လဲတစ်၍တန့်လဲတန့်သည်အရာရှိငယ်၏အမူအရာကိုကြည့်ရသည်မှာအချိန်အစဲမခံရပြီတကယ်သို့ထင်ရသည်အရာရှိငယ်သည်အရေးတော်ပုံယုံကြည်ချက်ခံခံဖြင့်သူ့တာဝန်ကိုဆောင်ရွက်နေဟန်တူသည်လူချင်းသည်အရာရှိငယ်နှင့်စစ်တီသုံးယောက်ကိုစိမ့်စိမ့်ကြည့်လျက်ဤအသက်ဤအရွယ်သို့ရောက်ခါမှဤသို့ကြုံလာရသဖြင့်တေဝဲဝင်လာရသည်ကကောင်းသေး၏ဟုလူချင်းတွေးမိသည်လေးရဲ့ကြံတော့တယ်နော်ကိုင်ကိုကိုကိုတိုင်းဖြတ်ရင်ကိုပစ္စည်းကိုကိုပြန်ရနိုင်သေးတယ်ဒီလိုမှမဖြတ်ရင်ကျုပ်တို့ကတင်းရလိမ့်မယ်သိရလားဟုအရာရှိငယ်ကသတိပေးသည်ထို့အခါလူချင်းကခမားတို့ရောကြီးပေးပေါ့ဗျာရောကြီးပေးရမယ်အင်းလေရောကြီးပေးရမှာပေါ့ကျုပ်တတောင်းတောင်းထားတာပဲအရာရှိငယ်သည်တယောတလူလူပြုတ်၍ရီလိုက်သည်ထို့နောက်ကျုပ်တို့မှာဓာရီအတွက်ပေးစရာငွေမရှိဘူးဗျခမရငွေတထောင်ကိုသမရနိုင်ငံကိုလှူလိုက်ပေါ့ဟုတလုံးချင်းပြန်ပြောလိုက်သည်လူချင်းသည်တကောလုံးတက်တက်ခါသွားပြီးတကယ်သူခံစားလိုက်ရ၏သူတော်ဘာဤပစ္စည်းကိုဖျက်လျင်အယောပေးရမည်မဟုတ်ပါလောအတင်းအတ္တမနှိမ့်ဆက်နေသောထိုကိစ္စမျိုးတွင်အရက်ကဝိုင်း၍သူ့ကိုကူးတင်သည်မဟုတ်ပါလောထို့ကြောင့်လူချင်းသည်အကူရအောင်မြည်လားဟုအရှိအနောက်တောင်မြောက်ကိုကြည့်၏လမ်းသွာလမ်းလာများကိုမြင်သောအခါကြည်နေကြတော့မလားအရက်ကတို့ကြည်နေကြတော့မလားဗျကျုပ်ကိုတမရနိုင်ငံကဝိုင်းပြီးဓမြတိုက်နေပါပြီဗျတမရနိုင်ငံဆိုတာဘယ်လိုအကောင်မျိုးလဲဗျတမရနိုင်ငံကကျုပ်ကိုထမင်းကျွေးမာတယ်လားကျုပ်မယားကျုပ်သားကျုပ်မီးကိုလည်းထိုခိုက်တွင်သူအင်ကြီးစားဆွဲအဆောင်ခံလိုက်ရပြီတကယ်သူသူခံစားလိုက်ရသဖြင့်လှဲ့ကြည့်လိုက်ရတခါကသူကိုတမင်လေပြန်လှဲ့ကြည့်ဘူးသောစစ်တီကိုတွေ့ရ၏ထိုစစ်တီသည်သူအနီးသို့ချင်း၍ဘာကြီးဘူကြီးကိုစိတ်ဆိုးအောင်မလုပ်နဲ့ပိုးဆိုးသွားလိမ့်မယ်ဟုတူတူကပ်ပြောပြီးလင်တဖန်ကျေလောင်သောအတန်ဖြင့်အဖိုးကြီးရှာရှေးမနေနဲ့ခမည်းဆိုင်လည်းအဖြတ်ခံရမှာပဲသိရလား
ခေတ်သစ်မှာခမားရင်နှွေးဆိုင်လိုဆိုင်မျိုးမလိုတော့ဘူးတော်တော်ကြာအိမ်တိုင်းအိမ်တိုင်းမှာရေပိုက်လုံးတွေဆင်းပေးလိုက်မယ်ဒီခါကျတော့ရင်နှွေးပိုက်လုံးလည်းပါလာမှာပဲခလုတ်ကလေးနှိပ်လိုက်ရင်ရင်နှွေးဟာသူ့အလိုလိုပိုက်လုံးထဲကထွက်လာမှာသိရဲ့လားဟုဩပြောလိုက်သည်လူချံသည်ပြန်၍ခြေပါလိုက်ခြင်း၏တို့ရတွင်သူသားရောက်လာ၍သူ့အဖေကိုဆိုင်ကန်းထဲသို့ဆွဲသွင်းလိုက်ပြီးနောက်ဆိုင်ပြင်သို့ပြန်ထွက်လာ၍သူကိုယ်တိုင်အရာရှိငယ်နှင့်ရင်ဆိုင်လိုက်သည်ထို့နောက်ရိုသေရင်ကျေးသောအမှုအရာနှင့်ဘိုးကြီးခမားကျွန်တော်အဖေဟာအသက်ကြီးပါပြီခမသူခမားမှာအရေးတော်ပုံရဲ့သဘောတရားအရေးတော်ပုံရဲ့ရည်ရွယ်ချက်အရေးတော်ပုံရဲ့ကျေးဇူးကိုနားမလည်ရှာပါဘူးခမအဖေကိုသာကျွန်တော်အစီရင်ခံပေးရစီဆိုင်ကိုကျွန်တော်တို့ဖျက်ပေးပါမယ်ဒီလိုဖျက်တာဟာတတိုင်းပြည်လုံးရဲ့အကျိုးအတွက်ဆွန့်လွတ်လိုက်ရတဲ့အလုပ်ဖြစ်တယ်လို့ကျွန်တော်ခံယူပါတယ်ဂုံလဲယူပါတယ်ခမဟုပြောသည်ထို့သူပြောလိုက်သောအခါအရာရှိငယ်သည်အမျက်ပြေ၍ခေါင်းကိုတဆက်ဆက်ညှိမ့်ပြီးလျင်ခက်တုတ်တုတ်ထွက်သွားသည်ထို့နောက်ကရုဏာအမူအရာနှင့်ဝိုင်းအောင်ကြည့်နေကြသောလမ်းသွားလမ်းလာလူစုမြင်မြင်ဆိုသဖြင့်လူချင်းဤသားသည်ဆိုင်ထဲသို့ဝင်၍တကားပိတ်လိုက်ပြီးအဖေနှင့်ရင်ဆိုင်လိုက်သည်သူသားသည်သူထင်တဲ့ကဲ့သို့ပျော့ဤပျော့နေမဟုတ်ယောက်ျားပီသား၍ပြက်သားတိကျသောသားဖြစ်မှန်းကိုသူယခုမှသိလာသည်အဖေဘာမှတ်တယ်လဲအကုန်တေးသွားခြင်းသလားဆိုင်ကလေးတစ်ဆိုင်အတွက်ကျွန်တော်တို့အကုန်တေးကြရမှာလားအဖေစဉ်းစားကြည့်ပါမထူးပါဘူးကွာအခုမသိရင်နောက်တော့ငတ်တေးမှာပါပဲကွာလူချံကပြန်ပြော၍ဇပွဲဤတစ်ဖက်စွန်းတွင်မယားနှင့်မျက်နှချင်းဆိုင်၍ထိုင်သည်လူချံဤမယားသည်ငိုမြဲတိုင်းငိုနေသည်တို့ရတွင်အတန်ထွက်အောင်မငိုအသွဲသွဲစီးကြလာသောမျက်ရည်တို့ကိုအင်းကြီးဖြင့်လက်ဖြင့်တုတ်ခါတုတ်ခါငိုသည်မဘူပါနှင့်အဖေယားအခုကျွန်တော်အလုပ်ရပြီဗျအခုဖောက်မဲ့လမ်းသစ်ကိုကျွန်တော်ကကြီးကျက်ပြီးဆောင်ရွက်ပေးရမှာလူချံသည်ကောင်းငိုက်ဆိုင်ကြနေရမှတားကိုမော့ကြည့်သူအကြည့်သည်အားတက်သောအကြည့်မဟုတ်အားပြက်သောအကြည့်ဖြစ်သည်လူချင်းသည်ထိုအကြည့်ဖြင့်လက်ဆတတ်သောငါသားကလည်းလမ်းတက်သမားပဲကိုကွာဟုဆိုလေ၏ထိုအခါလူချင်း၏တားသည်ခေါင်းကစပင်ကိုနောက်သို့တက်ချလိုက်ပြီးလျှင်တုံးလှုပ်သောအမူအရာဖြင့်အဖေစဉ်းစားပါလမ်းသစ်ကိုဘယ်သူမှတားနိုင်မှာမဟုတ်ဘူးအဖေရအဖေကြိုက်ကြိုက်မကြိုက်ကြိုက်လမ်းသစ်ကတော့မလာပဲမနေဘူးလာမှာပဲစဉ်းစားကြည့်ပါအဖေလမ်းသစ်ကြီးဖောက်လိုက်ရင်ဒီလမ်းသစ်ကြီးပေါ်မှာဘော်တော်ကားကြီးတွေကိုမောင်းနိုင်မှာပဲကျွန်တော်ကျောင်းမှာစာသင်နေတုန်းကနိုင်ငံသားကမြို့ကြီးတစ်မြို့ရဲ့ပုံကိုကျွန်တော်မြင်ဖူးတယ်ဒီမြို့ကြီးရဲ့လမ်းဟာအခြေကြီးပဲလမ်းတစ်လျှောက်မှာဆိုင်ကြီးတွေဟာအေးအမဆိုင်ကြီးတွေပဲအဖေရလမ်းကြီးပေါ်မှာမော်တော်ကားတွေသွားလာနေကြတာတိတ်ခမ်းနာတာပဲဗျကျွန်တော်တို့မှာတော့ဘာရှိတယ်လဲတခါလာလက်တွန်းလဲတခါလာလန်ချတခါလာဝန်တင်လာဒါတွေပဲရှိတယ်ဒါတွေဟာလန်သေးလန်ချင်းတွေထဲမှာပြည့်ကျက်ညက်နေကြတာပဲဒီလန်သေးလန်ချင်းတွေဟာလွန်ခဲ့တဲ့နှစ်ပေါင်းတထောင်လောက်ကလှုပ်ထားတဲ့လန်တွေပဲကျွန်တော်တို့ဟာဒီလန်သေးလန်ချင်းတွေနဲ့သာအစင်သာဝရနေကြရတော့မှာလားလမ်းသစ်ကိုမရှာကြတော့ဘူးလားဟုတရားဟောသည်ထို့အခါလူချံကမင်းမော်တော်ကားတွေကဘာအသုံးကျလို့လဲကွာဟုညီးလိုက်သည်ညီးပေလိမ့်မည်အဘေကြောင့်ဆိုသောလူချံသည်လွန်ခဲ့သောရက်အနည်းငယ်အတွင်းကမော်တော်ကားဆိုသည့်များကိုခဏခဏမြင်ခဲ့ရသောကြောင့်ဖြစ်သည်မောင်းလာကြသောအခါမော်တော်ကားများသည်မြေသူကိုမှဂရုမစိုက်အတင်းဝင်အတင်းတိုးตาเยมีเยနိုင်ကြသည်မော်တော်ကားများကြောင့်လမ်းသွားလမ်းလာတို့သည်ဥယာဖာယာပြေးရလွှာရကြောက်အားလန့်အားနှင့်ရှောင်ရတင်းရဒုက္ခများကြရသည်လူချံသည်မော်တော်ကားကိုမြင်သည့်နေ့မှပင်မော်တော်ကားကိုဒေါသထွက်၍မျက်မှောင်ကျူသည်ထို့ကြောင့်လူချံကဒုဘိုးဘွားများသာဆိုရင်ဟုဘိုးစဉ်ပေါင်ဆက်ဘေးလက်ထက်ကအကြောင်းများဖြင့်စကားဆတော်မူပြုရာဒါကတော်ပါတော့အဖေယားသူခင့်နဲ့သူကိုခင့်နဲ့ကိုပေါ်ဟုစကားကိုအတင်းဖြတ်ပြောလိုက်ပြီးလေဒီလန်းတစ်ကိုဖောက်တဲ့အခါကျွန်တော်တလငွေ50ကျပ်ရမယ်ဗျငွေ50ကျပ်ဟုပြောလိုက်သည်
တလလျင်ငွေ50ကျပ်မြားလာကြီးတကားလူချံသည်အတိုင်းမသိအံ့အားတင်သွားသည်လူချံသည်သူ့တသက်တွင်ငွေ50ကျပ်လုံကနေခဲကနေကိုမမြင်ဘူးချေထို့ကြောင့်သူ့စိတ်ထဲ၌ကြီးတလူလူဖြစ်လာသည်သူမရသည်ကချက်ချင်းပင်အငိုတိတ်သွားသည်ဒါလောက်များတဲ့ငွေတွေကိုဘသူကပေးမှလဲကွဟုလူချံကပြန်မေးတော့အခါဒါကသမရအစိုးရကပေးမှပေါ့ဗျာဟုပြန်ပြောလိုက်ရာဟဲ့တာဟဲ့တာဒီလိုဆိုရင်ဘိုးအင်းကြီးတထဲငါဝဲဝတ်မယ်ဟဲဟုလူချံဤမရကဝမ်းသာအားရဆိုသည်ထို့နောက်ဘိုးအင်းကြီးကိုတရေရေမြင်လာလေသလားမသိခုနှစ်အိမ်ကြားရှိအိမ်ကြားရီပါလေတော့သည်သူရတွင်လူချင်းအဖို့မှာဝမ်းသာလှသည်မဟုတ်သူရင်တွင်စာရေးကံကြမ္မာကိုသူတွေးမိသဖြင့်သူဝမ်းကြောင်းရေးအတွက်သူအားငယ်လာသည်ထို့ကြောင့်လူချင်းသည်ခါတိုင်းကဲ့သို့ရင်တွင်မကြူတော့ဘဲတနေ့လုံးစိတ်ပြက်ပြက်နှင့်ငေးငိုင်ထိုင်နေတော့သည်နှစ်ပေါင်း60မြတပွက်ပွက်စုခဲ့သောရင်တွင်အိုကြီးနှလုံးသည်ထိုနေ့မှစ၍မစူမပွက်ပထမအချိန်အေးဆက်ဆက်ဖြစ်ရသည်ရင်တွေးကိုလာဝဲကြတော့အခါဘာလဲကျုပ်ရင်တွေးကိုဘာဖြစ်လို့လာဝဲကြတာလဲပိုက်လုံးတွေရမယ်ဆိုတော်တော်ပိုက်လုံးတွေမရခင်ကိုယ့်ရင်တွေးကိုကိုကျူကြပေါ့ဟုလူချံကပြက်ပြက်တောက်တောက်ပြောလို့သည်အလိုက်ကန်းစုံမသိတော့အိမ်စီမကလေးလာဝဲသဖြင့်လူချံကအထက်ပါအတိုင်းပြောလို့တော့အခါအိမ်စီမကလေးသည်ချယ်ရီသည်ကဲ့သို့ညည်းရဲနေသောရှာနီနီရဲရဲကိုထုတ်ပြ၍ပြန်သွားသည်လူချံသည်ကောင်မလေးကိုဂယူလဲမဆိုင်စိတ်လဲမဆိုးခေါင်းတစ်ခါခါနှင်ကြံခဲ့သည်နောက်တစ်နေ့တွင်လူချံ၏သားကအဖေအိမ်ဖြူဖို့ပရန်သမားတွေမခေါ်တော့ဘူးလားကိုယ့်အိမ်ကိုဖျက်ပေးရင်ကိုယ့်ပစ္စည်းကိုပြန်ရနိုင်တာပေါ့ဟုဆိုသည်ထို့အခါလူချံသည်ဒေါထလာပြန်၏မခေါ်ဘူးကွာမခေါ်ဘူးမခေါ်ဘူးဆိုမခေါ်ဘူးကို့ပစ္စည်းကိုသူတို့အတင်းဓမြတိုက်ယူကြမှာတော့ယူပါစေအကုန်ယူပါစေဟုပြန်អော်လိုက်သည်လူချံသည်ထိုနေ့မှစ၍လေးရက်လုံးလုံးအိမ်ထဲ၌ငုတ်တုတ်ထိုင်နေတော့၏သမင်းလည်းမစားတကားလည်းမဖွင့်ငုတ်တုတ်သာထိုင်နေ၏အနီအနားမှအတန်ပလန်တို့သည်စူညံနေကြ၏နှစ်ပေါင်းများစွာကတိဆောက်ခဲ့ကြသောအိမ်တို့မှအုပ်တို့သည်တဝုံဝုံပြိုးကြကုန်၏ထုတ်တူရောက်တူသည်တဖြည်းဖြည်းမြည်၍ပြက်ကြကုန်ကြ၏သူကဲ့သို့သောအိမ်အပြည့်ခံကြရသည့်အိမ်ရှင်တိုက်ရှင်များသည်ငိုကြွေးကြကုန်၏ထိုအတန်တို့သည်လူချံ၏အိမ်ဤသို့တစ်နေ့ထက်တစ်နေ့ကပ်လာကြသည်15ရက်မြောက်နေ့သို့ရောက်သောအခါတမနက်တွင်လူချံ၏အိမ်တကားအပြင်ဘက်မှပြင်းထန်သောပုတ်ခတ်တံကိုကြားရသည်လူချံသည်ပြာကြီးပြာရာထရွေတကားဖွင့်ပေးလိုက်ရာတကားဝတွင်ပစိတရင်းစသည်တို့ကင်ဆောင်ထားသောလူတစ်ကြိမ်နှစ်ယောက်ကိုမြင်ရသည်အင်းငါဆိုင်ကိုဖျက်ကြမလို့ပေါ်ဟုတ်လားလောက်ကြပေါ်ကွာငါဘာတက်နိုင်ပါလဲဂိုင်းဖျက်ကြဖျက်ကြမြန်မြန်ဖျက်ဟုပြော၍လူချံသည်ခုံတန်းရားတွင်ထိုင်းချလိုက်ရာအိမ်ဖျက်သမားများသည်တကားမှအတင်းတိုးဝင်လာကြသည်သူတို့၏အမူအရာများ၌အတနာအကျင်နာဟု၍လုံးဝမရှိဖြက်ရပေါင်းများလာပြီဖြစ်သည်ဖြင့်ထုံးနေကြလေပြီသူတို့အဖို့မှလူချံသည်အဖိုးအိုခါကန်ကန်မြာသာဖြစ်သည်လမ်းသစ်ဖြစ်ပေါ်လာ၏အတွက်ကပြက်ရပြက်လုံနေသည်ကန့်လန့်လုံနေသည်တဦးမြာသာဖြစ်သည်ထိုနေ့နဲ့နဲ့တွင်လူချံ၏မယားလူချံ၏သားလူချံ၏ချွေမလူချမ်းဤမြီးတို့သည်မိတ်ဆွေတဝီအိမ်သို့ရွှေ့သွားကြသည်ရှိစုမဲစုပစ္စည်းများကိုတဲသွားကြသည်လူချမ်းဇွတ်လုပ်၍ထိုင်းနေသောခုံနှင်းရနှင့်နှစ်ပေါင်း60ကအသေးတက်ထားသောရင်တွင်အိုကြီးနှလုံးသာကြံခဲ့ကြသည်ရွှေ့မသွားခင်ဒါကလူချမ်းအားအဖေလိုက်ခဲ့ပါဗျာထိုင်းနေလို့ဘာအကျိုးရှိမှာလဲဗျအိမ်ကလေးတစ်လုံးကိုကျွန်တော်ငှားထားပါတယ်အိမ်ငားနိုင်အောင်အစိုးရကကျွန်တော်ကိုငွေကြိုးထုတ်ပေးထားတယ်။လိုက်ခဲ့ပါအဖေရဲ့ဟုတောင်းတောင်းပန်ပန်ခါခါရရပြောရှာပါသည်။သူရတွင်လူချံသည်ခေါင်းခါ၍ပီတီပိခဲလုံနေသည်။မယား၊တာ၊ချွေးမမြီးတို့ရွှေ့သွားကြသည့်တိုင်အောင်ခုံတန်းရပေါ်၌
ဆိုအတင်းထိုင်နေသည်အိမ်ဖြတ်အလုသမားနှစ်ယောက်သည်ရှေးဦးစွာကြေးရင်တွေဦးကြီးနှလုံးကိုပစိန်ဖြင့်ပေါက်လိုက်ကြသည်နာလိုက်လေကွာငါအဖိုးလုတ်ခဲ့တဲ့ကြေးဦးကြီးသွားပေါ့သွားပေါ့အခုခါမှာဒါလောက်ကောင်းတဲ့ကြေးဦးကိုဘယ်သူလုံနိုင်ကြမှာတော့ကွာဟင်ဟုလူချင်းသည်ယူကျုံမရဖြစ်လိုက်သေးသည်ထို့နောက်တွင်လူချင်းသည်နောက်ထပ်တကွန်းတပါဒမြာဝင်းမပြောအိမ်ဖြတ်နေကြသည်ကိုငေးရွေသာကြည်နေသည်လူချံထို့သို့ငေးရွေကြည်နေစဉ်အိမ်ဖြတ်အလုသမားတို့သည်တစ်ခုပြီးတစ်ခုဖြတ်ချကြသည်ရှေးဦးစွာအိမ်အမိုးအုပ်ချွတ်တို့ကိုဖြုတ်ယူလိုက်သည်ဖြစ်ရာတခန်းလုံးလင်းလာသည်နောက်ဆုံး၌အချင်းများကိုခွာယူလိုက်ကြပြန်သည်လူချံကမတုံမလှုပ်ငုတ်တုတ်ထိုင်လျက်မွန်းတဲ့လေပြီလူချံကထိုင်လျက်ပင်ဖြစ်တော်လဲလူရောစိတ်ပါမောနေရှာသည်ညနေဆောင်လာပြီလူချံကမတုံမလှုပ်ငုတ်တုတ်ထိုင်လျက်သူဆိုင်သည်ရစရာမရှိအောင်ပျက်စီးနေပြီအုပ်ပုံအုပ်ချွတ်ထုတ်ကျိုးထုတ်ပဲ့ယောက်ကျိုးယောက်ပဲ့တို့သည်လူချံကိုဝိုင်းအောင်နေတကယ်သူဖြစ်နေကြပြီထို့အခါအဖြစ်သမားများကြားတွင်ကြည်ရင်တွေဦးပြက်ကြီးနှလုံးတည်လဲငုတ်တော့လမ်းသွားလမ်းလာတို့သည်လူချံကိုတစိတစောင်းကြည်ကြသည်တို့ရတွင်မေလာမြန်လာမလုကြချေလူချံသည်မတုံမလုံငုတ်တော့မောင်စားပြူလာသောအခါလူချံ၏သားပေါက်လာ၍လူချံ၏လက်ကိုကန်၍မထူးပါဘူးအဖေယားလာပါအဖေပါမလာလို့အဖေမိဟာဘာမှမစားဘူးလာပါဖေယားဟုချော့ခေါ်သည်ထိုအခါကျမလူချံသည်သား၏လက်မောင်းကိုတွေ့လျက်လိုက်သွားသည်ယခုအခါလူချံတို့မိသားစုသည်မြောက်မြေယူတကားအတွင်းဘက်တွင်တက်ငယ်တဲနိုင်နေကြသည်ပဝင်းကျင်တွင်လေခွင်းများလဲရှိ၍ညီလက်များလဲရှိကြသည်လူချံသည်ဤအသက်အရွယ်ထိလူများလာသောရက်ွက်၌သာနေထိုင်ခဲ့သူဖြစ်ရာ၆ကက်တိတ်ဆိတ်လာသောနေရာတစ်တွင်မနေတတ်မထိုင်တတ်စိတ်ညစ်သည်ကြည်လိုက်တိုင်းကွင်းထီးထီးကိုမြင်နေရသဖြင့်စိတ်မသက်မသာဖြစ်သည်ထို့ကြောင့်တဲပြင်သို့မထွက်တစ်နေ့လုံးတဲတဲ့နိုင်အောင်နေသည်ထို့ပြင်အလုံးလုံးစရာလည်းမရှိတော့ပြီဖြစ်သဖြင့်ထိုင်တိုင်းမှန်မှန်ဖြစ်လာပြီလျင်အိုရုပ်ပေါက်လာသည်တလကုန်သောအခါတားသည်ငွေ50ကျပ်ယူလာ၍အဖေအားဝမ်းသာအားရပြသည်အဖေဆိုင်ကရတာထက်ပိုပါသေးတယ်အဖေယားအဖေဆိုင်ဟာဒါလောက်ရဘူးတလားဟုလည်းမေးပြောပြောသည်လူချမ်းဤသားသည်ယခုအခါတွင်လူပြင်းလူပေါ်ကျော်မဟုတ်တော့ပြီခြေသီးတဲ့အရာရှိဝတ်စုံကိုကြကြနာနာဝတ်၍အလုတ်ကြကြနာနာလုပ်နေသူဖြစ်နေပြီသားပြသောငွေကိုမြင်၍သားပြောလိုက်သောစကားကိုကြားသောလူချမ်းသည်ကွာငါရင်နေဦးကြီးနှလုံးဟာအနည်းဆုံးမြည်ရည်တစည်းစားလောက်တော့ကောင်းကောင်းကြီးဝင်လာပါပဲကွာဟုညီးလိုက်သည်တနေ့တနိုင်သူမယားသည်အခါတိုင်းကဲ့သို့အေးဆက်ဆက်အမှုအရာနှင့်သူ့ထံသို့လာ၍ပိုးအင်းကြီးအသေးချက်ချုပ်ကိုသူ့ရင်ဘတ်ကြီးပေါ်၌တင်ကားတက်၍တက်၍ပြသည်လူချံသည်ကြည်ယုံများကြည်၍တခါတုန်းကငါအမိမှလည်းပိုးပြားကွတ်ထားတဲ့ရင်ဘုံအင်ကြီးရှိခဲ့ဘူးပါလေကွာဟုမပြောချင်ပြောချင်နှင်ပြောသည်ထို့နောက်တွေးနေပြန်သည်လူချံသည်တဲငယ်သို့ရောက်သည့်နေ့မှစ၍တဲပြင်သို့တဖွားများမထွက်နေ့ရှိသည်၍တဲတဲ့၌အောင်းနေခဲ့သည်ဖြစ်ရာသူ့စပင်သည်ဖြူစားပြူလာသည်သူ့မျက်နာသည်ချောင်းလာသည်ပါးနှင့်ဖြက်လက်လာသောသူ့မျက်ပေါက်ကျဉ်ကျဉ်သည်အယောင်မင်းမိန်လာသည်ဖြစ်ရာသူ့ရုပ်သည်လူအိုရုပ်ပေါက်၍ထိုင်တိုင်းမှန်မှန်ဖြစ်လာသည်မြင်းငယ်ကြောင့်သာတခါတရံသူရှင်ပြသည်လိုလိုဖြစ်သည်နောက်ဆုံးတွင်လူချံသည်မြင်းငယ်၏ပျောကားကြောင့်တဲပြင်သူမထွက်ချင်ပဲထွက်ခဲ့ရသည်ထွက်ခဲ့ရပုံမှာဤသူဖြစ်သည်ဆောင်းပေါက်ခံသည့်သဖြင့်နေတာတူလာသည်လူချံသည်အခါတိုင်းကဲ့သို့တဲထဲမှတဲပြင်သူမထွက်သူအခန်းပြတင်းပေါက်အနီး၌ထိုင်၍မိုင်းနေသည်ထမင်းကိုတနေ့လျင်၃ချိန်စားကြသည်ဖြစ်ရာထမင်းစားချိန်များ၌သာသူလှုပ်ရှား၍မိုးချုပ်သည်နှင့်တပြိုင်နက်သူအိတ်လီတော်သည်
တခါတည်းရန်ခွေးခြေပေါ်၌ထိုင်ကာဥကောင်းကိုစပွဲပေါ်၌တင်၍အိတ်တက်သည်။ဆောင်းဝင်ကဤကာလသည်မယုံရသောကာလဖြစ်သည်။မိုးရွာခြင်းလျင်မိုးရိပ်မစင်ဘဲရွာချသည်။နေပူခြင်းလျင်ချက်ချင်းနေပူသည်။ဤသို့ဖြင့်ခုနှစ်ရက်ပတ်လုံးမိုးရွာသည်။မိုးရွာပြီးလျင်ချက်ချင်းနေပူသည်။ထို့ကြောင့်ဆူဆွတ်တော်လဲအိုက်ဆက်ဆက်နိုင်လာသည်။မြေနှံတင်းလာသည်ထို့ကြောင့်လူချင်းသည်ပြတင်းတကားကိုဖွင့်၍မြေသိန်းနှံကိုရှူရှာရင်းတအိုးစာလောက်တော့မိုးရေကောင်းကောင်းရနိုင်တာပေါ့ကွာဟုညှီရှာသည်ညှီရှာပေမည်အဘဲเจ้าဆိုသောထိုအခါကတော့မိုးရေကိုကြို၍ရသောရေနှွေးသည်ရေနှွေးရိုးရိုးထက်ပို၍ဈေးကောင်းသောကြောင့်ဖြစ်သည်လူချင်းသည်ထိုသူညီကိုက်တွင်သူမီးရောက်လာ၍သူ့လက်ကိုဆွဲလျက်အဖိုးအဖိုးထွက်ထွက်ကစားမဲကစားမဲဟုတဲပြင်သူလက်ပြ၍ရီကာမောကပြောလေသည်လူချင်းဤစိတ်သည်လေးလံနေရာမှပေါ်ပါသည်လို့ဖြစ်လာသည်ခဏတစ်ဖြုတ်တဲပြင်သူထွက်ရလျင်ကောင်းလေမည်လားထွက်လိုက်ပါဦးမည်လူချင်းသည်မီးဤလက်ကိုဆွဲကာတဲပြင်သူထွက်ခဲ့သည်တဲပြင်တွင်နှွေးတိတိရှိသည်နေရောင်သည်ကြည်နူးเสียဖြစ်သည်လူချင်သည်ခါးကိုဆန့်၍အနီအနားရှိအိမ်စုသို့သွားမည်ဖြူသည်တောင်တရင်မြောက်တရင်ကြားရမည်မှမဟုတ်ချဖြစ်သည်မြည်သည့်တရင်ကိုမှသူမကြားရသည်မှကြာလှလိမ့်ပြီသူသားသည်တနေ့လုံးအလုံများနေသူဖြစ်ရာတားဖစကားပြောချင်မရှိခဲ့ချေတဖန်မိမများနှင့်စကားပြောရမည်ဆိုပါကလည်းအလကားအချိန်ကုန်ယုံသာရှိမည်မိမများနှင့်စကားပြောသည်ဖြင့်ဘာအကြောင်းထူးမည်နည်းသူမည်သည်အဖိုးနှင့်အတူလမ်းလျှောက်ရင်းတွတီးတွတာစကားပြောသည်ဆောင်းပရိတ်ကောင်များသည်ကြီးကြီးကြာကြာမြည်နေကြသည်အော်လူဦးပေါင်းနှင့်တူလေစွာလူချင်းသည်ပဝင်းချင်းကိုလှဲ့ပတ်၍ကြည်သည်မြည်သည့်နေရာသို့ရောက်လာပါလေမန်းခလန်းလန်း၌မြင်ရသောအရာသည်မြောက်မြူတကားမဟုတ်ပါလားဟုတ်ပေ၏ဖောက်လာသောလမ်းသည့်သည်သူ့ဆိုင်ကိုတိုက်ချပြီးသည့်နောက်ပိုင်းတွင်ဤမြောက်မြူတကား၌အဆုံးသက်ရမည်ဖြစ်သည်ထို့ကြောင့်လူချင်းသည်လမ်းသည့်ပေါ်တို့တက်၍မျောကြည့်လိုက်ခြင်းသည်မျောမကြည့်ဘဲနေနိုင်ပါမည်လားထို့ကြောင့်လူချင်းသည်လမ်းသည့်ရှိရာသို့ခက်တတုံလျှောက်သွားသည်လျှောက်သွား၍တခွေးကွေးလိုက်သည့်နှင့်တပြိုင်နက်လမ်းသစ်ကိုတမျောတခေါကြီးသူမြင်လိုက်သည်ကျေပါပြီဖြောင်းပါပြီလမ်းသစ်ဤတစ်ဖက်တစ်ချက်၌သူတည်သောသူနှင့်အကျွမ်းဝင်သောလမ်းသည်လမ်းချင်းလမ်းလိန်လမ်းကောက်လမ်းမောင်လမ်းမိုက်တို့သည်မြောက်ဖက်စီ၌ရှိမြဲတိုင်းရှိကြသေးသည်တို့ရာတွင်သူကြောဘက်၌ကလမ်းသစ်သည်သူအသည့်သူအကျွမ်းတို့ကိုတစုထိုးပြီးတကယ်သူဖြစ်နေပြီမဟုတ်ပါလားလူချင်းသည်လန့်သွား၏ပါဇက်အဟောင်းသားနှင့်လမ်းသစ်ကိုငေးကြည့်နေ၏ကျဲပါပြီဖြောင်းပါပြီထိုမြကျဲသောထိုမြဖြောင်းသောလမ်းသစ်ကိုသူတို့ဘာလုပ်ကြမည်နည်းလမ်းသစ်ပေါ်တွင်အလုလုနေသူတို့သည်ပိုးပရွက်ပမာလှုပ်ရှားသွားလာနေကြသည်လူချင်းသည်သူ၏ပဝန်းကျင်ကိုကြည့်ပြန်၏သူကဲ့သို့ပင်လူအများသည်လမ်းသစ်ဖောက်နေသည်ကိုငေးကြည့်နေကြသည်ထို့ပြင်သူကဲ့သို့ပင်ပါဇက်အဟောင်းသားနှင့်မှင်တက်မိသည်လို့ဖြစ်နေကြသည်ထိုအမူအရာတို့ကိုလူချင်းသည်သတိပြုလိုက်မိသည်ထို့ကြောင့်လူချင်းသည်သူ့အနီးတွင်မတ်တရက်ကြည့်နေသောပိန်ချောက်ချောက်လူတစ်ယောက်အားခမားဒီအရက်မှာနေသလားဟုမေးကြည့်သည်ထိုလူသည်ခေါင်းညှင်၍ဟုတ်ကဲ့ဒီအရက်ကပါကျွန်တော်မှအိမ်တစ်ဆောင်ရှိတယ်။မင်းမင်းဆက်ကစောက်ခဲ့တဲ့အိမ်ကြီးပြ။အခန်းပေါင်း10ခန်းရှိတော့အိမ်ကန်းငှားစားခဲ့တာပေါ့။အခုတော့တဲနေနေရတယ်ဆိုပါတော့ဗျာဟုဝန်းနေပလက်ပြန်ပြောသည်။ထို့အခါလူချံကလည်းမပြောချင်ပြောချင်နှင့်မပြောပါနဲ့တော့ဗျာ။ကျုပ်မှလည်းဆိုင်ကလေးတစ်ဆိုင်ရှိတဲ့ဗျ။ရေနှွေးဆိုင်ပေါ့ဗျာဟုပြန်ပြောသည်။လူချံသည်ရှေ့ဆက်ပြေးပြောလိုက်ခြင်းသည်ကျေဦးကြီးနှလုံးလဲရှိသည်ဗျဟူသောစကားသည်သူ့ပါဇက်ဖျားသူရောက်လာသည်တို့ရတွင်ထိုလူကနားမထောင်ဘဲလမ်းသစ်ကိုငေးကြည့်နေသောကြောင့်
ဆက်၍မပြောဘဲနေလိုက်ရသည်ထိုအခါတငယ်တယောက်သည်လူချမ်းအနီးသို့ရောက်လာသဖြင့်လူချမ်းလှည့်ကြည့်လိုက်သည်ထိုတငယ်သည်အခြားသူမဟုတ်သူသားဖြစ်သည်ဒါသည်အဖေကိုမြင်သောအခါဥရားဖားရားပြေးလာ၍အဖေဟုဩခေါ်လိုက်ပြီးနောက်အဖေလမ်းတကြီးဘယ်နဲ့နေသလဲဟုပြုံး၍မေးလိုက်ရာလူချမ်းသည်မြည်သူအများမဖြေတတ်ငိုခြင်းတလို့လိုရည်ခြင်းတလို့လိုဖြစ်လာသည်ထို့နောက်မှာကွာဘယ်နဲ့နေရမှာလဲမိုးသက်မုန်တိုင်းကြီးဝုန်းကနေကြလာပြီးရှိသမျှအကုန်ကျုံ့မှွေလိုက်သလိုပါပဲကွာဟုပြန်ပြော၏ထို့အခါလူချမ်း၏သားသည်ရေယုံမျှရည်၍အဖေရဲ့လမ်းသစ်ဖောက်ရမှာကျွန်တော်လက်ရလဲပါတယ်ဗျကြည့်ပါလားလမ်းဘေးနှစ်ဖက်မှာတမန်တလင်းစင်းကြံနဲ့လမ်းလေကောင်မှာဓာတ်ရထားမောင်းဖို့နေရာနဲ့ဓာတ်ရထားလမ်းရဲ့တစ်ဖက်တစ်ချက်မှာမော်တော်ကားရောလမ်းချာရောလက်တွန်းလှဲရောအိုးစုံလို့ပေါ့ဗျာကဘာရရကနိုင်ငံခြားသားတွေလဲဒီလမ်းသစ်ပေါ်မှာလမ်းလျှောက်ခြင်းရင်လျှောက်မော်တော်ကားစီးခြင်းရင်စီးသဘောပေါ့ဗျာဟုအာရပါရပြော၏ထိုအခိုက်တွင်လာခေါ်သူရှိသဖြင့်လူချမ်းဤသားသည်လူအုပ်ထဲမှတိုးထွက်၍အလုတ်စီသူပြန်သွားသည်လူချမ်းသည်လမ်းသစ်ကိုမျှော်ကြည့်၍ငေးနေသည်လမ်းသစ်သည်ကျဲပါပေ၏မျက်စိတစ်စုံရှည်ပါပေ၏ဖြောင့်ပါပေ၏လမ်းသစ်ကိုမြည်သည့်အရက်ထိသူတို့ဖောက်ကြမည်နီလူချမ်းသည်သူ့ကိုယ်သူထိုသို့မေးကြည့်၏သူ့တသက်တွင်ထိုမျှကျဲသောထိုမျှရှည်သောထိုမျှဖြောင့်သောလမ်းကိုသူမမြင်ဘူးကဲသူတသက်တွင်ထိုမျှခန်းနာသောလမ်းကိုမမြင်ဘူးကဲယခုထိုလမ်းသစ်သည်သူမျက်စိအောင်၌ရက်တီနေပြီရှေးရှေးကမင်းကောင်းမင်းမြတ်များပင်ထိုလမ်းသစ်မျိုးကိုမဖောက်နိုင်ကဲယခုသူတို့ဖောက်နိုင်ကြသည်လူချမ်းသည်ပါလာသောမြေးငယ်ကိုငုံကြည့်၏ဤကလေးသည်သူကြည်ပြင်းလာသောအခါဤလမ်းသစ်ကိုလွယ်လင့်တကူကျေနက်လက်ခံ၍နှစ်ချိုက်ပေးလိမ့်မည်လူငယ်တို့မည်သည်အသစ်ကိုလွယ်လင့်တကူကျေနက်လက်ခံနှစ်ချိုက်တက်ကြသည်မဟုတ်ပါလောသူရေနွေးဆိုင်အဖြတ်ခံရသည်ကိုသူသားမျက်နာတစ်ချက်မညှို့ဘဲကျေနက်လက်ခံ၍နှစ်ချိုက်တကယ်သူဖြစ်လိမ့်မည်ထို့သို့တွေးမိသည်မှဆာ၍လူချင်သည်သူရေနွေးဆိုင်အဖြတ်ခံရသည့်အကြောင်းကိုသတိရတိုင်းဓမြတိုက်ယူကြသည်ဟူသောသူ့အယူအဆကိုစွန့်လိုက်တော်သည်ထို့ပြင်သူ့စိတ်ထဲသို့အတွေးအမြင်ဝင်လာသည်သူသားလူတစ်လုံးသူတစ်လုံးဖြစ်လာသည်မှာထို့လမ်းသစ်ကြောင့်မဟုတ်ပါလောသူသည်သူ့ရေနွေးဆိုင်ကိုအရေးတကြီးကြီးနှင့်တားခဲ့၏ထို့နည်းတူစွာသူသားသည်လည်းသူ့လက်ရပါသောထို့လမ်းသစ်ကိုအရေးတကြီးကြီးနှင့်တမြီမှာမလွဲဟုသူစိတ်ထဲ၌အောင်မေလာသည်ဤသို့ဖြင့်မြင်းငယ်ကိုလက်ဆွဲကလူချင်သည်လမ်းသစ်ကိုမျှော်ကြည့်၍တွေးနေ၍ငေးနေ၍တွေးနေသည်အရေးတော်ဘုံဆိုသည်မှာထိုသူပါတကားလမ်းသစ်ဆိုသည်မှာထိုသူပါတကားအဘယ်မဦးစီသူခြိတက်မြည်နီအရေးတော်ဘုံကြီးစောကြီးငွေတာရီမဂဇင်းအမှတ်7မေလ1962ခုနှစ်